Hello, mami, ngalawa. Welcome to the Fox Company. Emotional regulation and impulse control. So, the counseling sharing your video on my paper. Emotion, second, that's a regulate, bloating, semen, so, sharing your video on my paper. Tomorrow, my common emotion is shigalo. Tomorrow, my common emotion is shibai. Tabi me, tomorrow, atomia, ha. The emotion is who? Below sima me, below popia me, below tangi yamle, so it me lang. Dishijawai. The katali male, tomorrow, right now, the timatami bene. Emotional regulation, tomorrow, sick and sanity, tinchu chin, api, tomorrow, the nita machi, a cat came out. ကျမတို့ကကြော်လာတတ်ကြပါတယ်အဲ့တော့အီမိုရှင်နယ်ရီဂူလေးရှင်းအန်အင်ပတ်စ်ကွန်ထရိုးဆိုတာဘာလဲဆိုတာကျမတို့ကစသပြီးတော့ပြန်စပေးချင်ပါတယ်ရစရှာရှုတ်ရပြောပါတယ်အီမိုရှင်နယ်ရီဂူလေးရှင်းအန်အင်ပတ်စ်ကွန်ထရိုးဆိုတာကလိုအပ်တဲ့အချိန်မှာကျမတို့ရဲ့စိတ်ခံစားချက်တွေကိုလိုအပ်တယ်လို့အတိုးအလျှော့ပြုလုပ်နိုင်တဲ့ regulate your body changes. ใช่ไหมเช่นการจัดเจ็บปวดเทคนิคปวดด้วยเช่นนี้ทำยังไงใช่ไหมเช่นการจัดเจ็บปวดเทคนิคปวดด้วยเช่นนี้ทำยังไงใช่ไหมไอ้เช่นนี้ที่เราจะมาไม่สบายใจเพราะถ้ามาอุ้มตะคุกมาอีทรินซิกส์ลงไปได้ถ้าอาจารย์ที่ยังมาพิจารณาเรื่องมือช่างจะมาเรียนอิมูชันนี้ก็จะมาเรียนเรื่องการเรียนใช่ไหมอุปมาจะมาเรียนมีการสื่อที่เราก็มีมาเข้าใจเนี่ยสุดจะมาสู้ ဒီအခြေအနေမှာသူ့ရဲ့စိတ်ညစ်မှုဝမ်းနည်းမှုဖြစ်သိမ့်ဖို့အတွက်ကျမတို့ကိုယ်တိုင်ရဲ့စိတ်ညစ်မှုဝမ်းနည်းမှုတွေထိန်းချုပ်ပြီးတော့သူ့နှစ်သိမ့်ရတဲ့အခြေအနေမျိုးမှာမိကောင်းသွားမှာပါအဆင်ပြေသွားမှာဆိုပြီးထိန်းချုပ်ရတဲ့အခြေအနေမျိုးကိုပြောတာပါဒုတိယတစ်ခုကကြတော့interest ပါဒါကကိုယ်ကိုယ်တိုင်မှာဖြစ်လာတဲ့အပြောင်းအလဲတွေတယောက်ကြောင့်ကျမတို့ရဲ့ emotion စိတ်ခံစားချက်တွေကို regulate
optimistic thinker တယောက်ဖြစ်ချင်ပါတယ်။အဲ့အတွက်လက်ရှိမှာကျမရဲ့မိကျမမှာဖြစ်ပေါ်နေတဲ့ negative thought negative thinking တွေကျမကအာရုံမစိုက်ဖဲ focus မစိုက် focus မထားဘဲနဲ့ကျမအတွက်အနာဂတ်မှာကျမအတွက်ပိုပြီးအထောက်အပံ့ဖြစ်မဲ့ positive thinking တွေကိုပိုပြီးတော့တွင်းမယ် positive thinking တွေမှာပဲအာရုံစိုက်တယ်ဆိုတဲ့အခြေအနေမျိုးပါ။တတိယတစ်ချက်ကတော့ motivation လို့ပြောပါတယ်။ကျမတို့အနာဂတ်မှာဖြစ်ချင်တဲ့ကြီးမားချက်တစ်ခုပေါ့။ဦးတည်ပြီးတော့သွားတဲ့ကိစ္စမျိုးပါ။ဒါကကျမတို့ဇာမွေးရှိတယ်။ဇာမွေးအောင်မှာဖြစ်မယ်။အဲ့တော့အခုအချိန်မှာဖြစ်နေတဲ့ကျမတို့ရဲ့အပြင်ထွက်ခြင်းစိတ်တွေ၊ဇာမချက်ခြင်းရဲ့စိတ်တွေကိုထိမ့်ညှိပြီးတော့present go outcome go ဖြစ်တဲ့ဆောင်းဝဲအောင်ဖို့အတွက်ကိုအာရုံစူးစိုက်ပြီးတော့အပြင်မထွက်ပဲနဲ့အပြင်မထွက်ပဲစာချက်ဖြစ်အောင်ထိမ့်ညိရဲ့အခြေအနေမျိုးပါနောက်ဆုံးတစ်ခုကတော့ unconscious regulation လို့ပြောပါတယ်ဒါကတော့ကျမတို့ကိုယ်တိုင်းတော့မသိလိုက်ပဲနဲ့တုံ့ပြန်တတ်တဲ့အခြေအနေမျိုးပါဥပမာဆိုရင်ကျမတို့ TV ကြည့်နေရင်ကျမတို့မကြိုက်တဲ့ရုပ်ရှင်လာတဲ့အခါမှာ channel ကိုပြောင်းပြစ်လိုက်တာမျိုးပါဒီအချိန်လေးအကုန်လုံးမှာကျမတို့မှာဖြစ်ပေါ်နေတဲ့ emotion stage တခုကိုဒီအရှိအတိုင်းမဟုတ်ဘဲနဲ့အခြားပုံစံတစ်မျိုးအနေနဲ့ကျမတို့ကပြောင်းလဲလိုက်ရပါတယ် regulate လုပ်လိုက်ရပါတယ်ထိမ့်ညိလိုက်ရပါတယ်ဒီဟာကြီးအကုန်လုံးမှာကျမတို့ရဲ့ emotional regulation process ဖြစ်ပေါ်ပါပါတယ်ဒါကတော့ emotional regulation မှာပါတဲ့ process တွေပါပထမဆုံးကျမတို့အခြေအနေတစ်ခုရှိပါတယ်
ဒီအခြေအနေပေါ်ကိုကျမတို့က attention အာရုံစိုက်ဆိုင်ပါတယ်တတိယတစ်ချက်အနေနဲ့ appraisal ဒီကိဒီအခြေအနေကိုအပတ်ပတ်ကနေကျမတို့အကဲဖြတ်ပြီးသုံးသပ်ပါတယ်နောက်ဆုံးအနေနဲ့ response ဖြစ်လာဖြစ်ပေါ်လာတဲ့အခြေအနေတွေကိုအာရုံစိုက်သုံးသပ်ပြီးရဲ့အခါမှာကျမတို့ကတုံ့ပြန်တာပါဒီနေရာမှာကျမတို့ရဲ့ emotional regulation process ကိုများစွာသုံးချလို့ရပါတယ်ဒီဖြစ်ပေါ်လာတဲ့ step တိုင်းမှာလေကျမရဲ့ emotional regulation ကျမရဲ့စိတ်ခံစားမှုကိုပြောင်းလဲတဲ့ထိတ်ညစ်ရဲ့ကျွမ်းရည်ကိုအသုံးပြုလို့ရပါတယ်။ဒါကကျမဆွမ်းနာကပြုခဲ့တဲ့ဥစားပါ။ကျမတို့မှာကျမတို့ရဲ့ emotion ကိုဖြစ်ပေါ်ဖို့အတွက် saturation တစ်ခုရှိပါတယ်။ဒီ saturation ကိုကျမတို့ကအာရုံစိုက်ဆိုင်မှု attention ပေးပါတယ်။အဲ့ဒီ attention ပေးပြီးတော့ appraise အခြေအနေပေါ်ကျမတို့ကတုံ့တက်ပါတယ်အကဲဖြတ်ပါတယ်တုံ့တက်အကဲဖြတ်ပြီးရလာတဲ့အခြေအနေပေါ်မူတည်ပြီးတော့ကျမတို့က response တုံ့ပြန်ပါတယ်ဒီအခြေအနေကိုကျမတို့ကတုံ့ပြန်ပါတယ်ဖြစ်ပေါ်လာတဲ့အခြေအနေဖြစ်ပေါ်နေတဲ့အခြေအနေတစ်ခုကိုကျမတို့ကအခြားရှုထောင့်ကနေတုံ့တက်တာဒါမှမဟုတ်အခြားရှုထောင့်ကနေပြောင်းလဲပြီးတော့ကြည့်ရှုတာလုပ်ရပါတယ်အဲ့ဒီလိုပဲကျမတို့ရဲ့ attention ကျမတို့ရဲ့အာရုံစူးစိုက်မှုကattention deployment မကောင်းတဲ့အရာတွေမကောင်းတဲ့ points တွေကိုအာရုံစူးစိုက်တာမျိုးဟုတ်တယ်လေပို့ပြီးတော့ positive ဖြစ်တဲ့အခြေအနေ positive ဖြစ်တဲ့ point of view positive view ကနေပြောင်းလဲပြီးကြည့်ရှုတာမျိုးကိုကျွန်တော်ပြုလုပ်နေရပါတယ်အဲ့ဒီလိုပဲ appraise ကျွန်တော်အကဲဖြတ်တဲ့နေရာမှာလဲ connective change တည်ချာတဲ့ပြောင်းလဲမှု perspective အဖြစ်တော့လကောင် point of view အဖြစ်တော့လကောင်ကျမတို့ရဲ့ approach ဒီပြဿနာကိုချိကပ်ပုံအဖြစ်တော့ကောင်းပြောင်းလဲပြီးတော့ကျမတို့အကဲဖြတ်လို့ရပါတယ်ဒီလို process ဒီအနေငယ်ပြောင်းလဲပြီးတော့သုံးသပ်ရုံနဲ့ဒီတူညီတဲ့ situation ပုံမှာပဲကျမတို့ရဲ့တုံ့ပြန်မှု response ကမတူညီနိုင်တော့ဘူးကျမတို့ကကိုယ့်ကိုယ်ကို emotional regulation ကျမတို့ရဲ့စိတ်ခံစားမှုတွေကိုစီမံထိန်းမိရမှာအားနည်းတယ်လို့ထင်တဲ့သူရှိကောင်းရှိနိုင်ပါတယ်အဲ့ဒါကြောင့်မို့ကျမကကျမတို့ရဲ့ emotional regulation ကိုတိုးတက်အောင်ဘယ်လိုလုပ်လို့ရမလဲဆိုတဲ့ဉာဏ်လေးနဲ့မိတ်ဆက်ပေးပါစီပထမအဦးကျမမိတ်ဆက်ပေးချင်တာကတော့စိတ်ပိုင်းဆိုင်ရာအားနည်းမှုကိုလျှော့ချခြင်းပါဒီနေရာမှာကတော့ကျမတို့ကကိုယ့်ကိုယ်ကိုယ်ပြီးဆိုင်မှုလေးကောင်းမွန်တဲ့အိပ်စက်ခြင်းလေးစားသောက်မှုပုံစံလေးပုံမှန်လေးချိန်ခံလုပ်ယူခြင်းမိစဉ်တက်ကြတာလှူဆောင်ခြင်းအစရှိတဲ့အရာတွေပြီးကိုယ့်ကိုယ်ကိုအောင်မြင်သူတယောက်အနေနဲ့ခံစားရစီမယ်လောက်ရှောင်းမှုတွေမှာပါဝင်ခြင်းစရှိတဲ့ကျမတို့ရဲ့နေထိုင်မှုပုံစံတွေကိုပြောင်းလဲခြင်းပါဒုတိယတစ်ခုကတော့ mindfulness skills ပါကျမတို့ရဲ့သတိတရားကိုပို့ပြီးတော့နေခြင်းပုံပါသတိတရားဆိုတာကလက်ရှိပြစ္ဆုတ်ပံမှာနေထိုင်မှုလက်ရှိပြစ္ဆုတ်ပံကိုအာရုံစိုက်ဖို့ပဲဖြစ်ပါတယ်ဒါလေးကအဓိကကျတဲ့အချက်တစ်ခုလည်းဖြစ်ပါတယ်ဒီလိုနေထိုင်ခြင်းဟာကျမတို့ရဲ့စိတ်ခံစားချက်တွေကိုပိုကောင်းအောင်ကျမအရင်နဲ့ညီညွတ်အောင်ဖိတ်သိမ့်တဲ့နေရာမှာအများကြီးအထောက်အကူပြုပါတယ်။အခက်အခဲတွေနဲ့ရင်ဆိုင်တဲ့နေရာမှာလည်းကိုယ့်ကိုယ်ကိုလေးလာစမ်းစစ်ပြီးတော့ဒီအခက်အခဲတွေကိုလည်းကြုံရွားနိုင်မယ်ဆိုတဲ့အယုံကြည်ချက်ကိုချက်ပေါ်စေပါတယ်။ဂျာနယ်ရေးခြင်း၊တရားထိုင်ခြင်းဒီလိုလေ့ကျင့်နေရတာလည်းကျမတို့ရဲ့သတိတရားတိုးတက်မှုအတွက်အများကြီးအထောက်အကူပြုပါတယ်။နောက်ဆုံးတစ်ခုကတော့ emotional acceptance ကိုပြောပါတယ်။ကျမတို့မှာဖြစ်ပေါ်လာတဲ့ခံစားချက်တွေကိုလက်ခံဖို့ပါ။ကျမတို့ရဲ့စိတ်ခံစားချက်တွေမှာကောင်းတာလည်းရှိပါတယ်။မကောင်းတာတွေလည်းရှိပါတယ်။ဘလို့စိတ်ခံစားချက်မျိုးကိုမဆိုးလက်ခံနိုင်ဖို့စူးစမ်းလေ့ကျင့်ဖို့တိုက်တွန်းပါရစေ။ဒီလိုလုပ်ခြင်းဟာဆက်စပ်ခြင်းမှာတော့ကျမတို့ကခက်ခဲကောင်းခက်ခဲနိုင်ပါတယ်။ဒါပေမဲ့ကျမတို့လေ့ကျင့်နဲ့အသားချလာတဲ့အခါမှာကျမတို့ကအစိမ့်သက်သက်မဖြစ်တော့ဘဲနဲ့ဒါတွေဟာသဘာဝကျကျဖြစ်လာပါလိမ့်မယ်ကျမတို့ဒုတိယအချက်မှာပြောခဲ့တဲ့ mindfulness skills တတိတရားနဲ့နေထိုင်ခြင်းကလည်းဒီနေရာမှာအများကြီးထောက်ပြပြပါတယ်ဒီနေရာမှာသတိပေးချင်တာတစ်ခုကကျမတို့ရဲ့စိတ်ခံစားချက်တွေကိုထိမ့်သိမ်းပြောင်းလဲရတာကျမတို့ရဲ့အတွေ့အကြုံကိုပြောင်းလဲရတာထက်ပိုပြီးတော့ခက်ခဲပါတယ်ဒါကြောင့်လည်းကျမတို့ရဲ့ခံစားချက်တွေကိုပြောင်းလဲဖို့ကြိုးစားနေစားကျမတို့ကြုံလာတဲ့အခြေအနေကျမတို့ကြုံလာတဲ့အခက်အခဲတွေပေါ်ကျမတို့ရဲ့အမြင်ကျမတို့ရဲ့ thoughts တွေကိုပြောင်းလဲဖြစ်ဖို့ encourage လုပ်ပါစီ emotional regulation ကိုကျမတို့နေ့စဉ်လေ့ကျင့်နေဆိုတော့ကျမတို့ကအကောင်းကျိုးတွေအများကြီးရှိပါတယ်ပထမအဦးဆုံးတစ်ချက်အနေနဲ့
ကိုကိုယ်တိုင်ရဲ့ emotional response ခံစားတုံ့ပြန်ချက်ကိုသိရှိလာပါမယ်။ဒီတုံ့ပြန်ချက်တွေဟာဘာကြောင့်ဖြစ်လာလဲဆိုတာသိရှိလာပါလိမ့်မယ်။ဒုတိယတစ်ချက်အနေနဲ့ကိုယ်မှာဖြစ်ပေါ်လာတဲ့တုံ့ပြန်တဲ့တုံ့ပြန်ခံစားချက်ကိုကြောင်းရုံပြီးတော့ညှင်းပယ်နေတဲ့အစားကျမတို့လက်ခံတတ်လာပါလိမ့်မယ်။တတိယတစ်ချက်အနေနဲ့လိုအပ်တဲ့အခါမှာအဲ့တုံ့ပြန်ခံစားမှုတွေကိုဘလိုနည်းလမ်းတွေနဲ့ချော့ချရမလဲဆိုတာကျမတို့သိရှိလာပါလိမ့်မယ်။နောက်ဆုံးတစ်ချက်အနေနဲ့ကျတော့ကျမတို့စိတ်ထိခိုက်မှုကြောင့်ဖြစ်ပေါ်လာတဲ့ impulsive behavior အစိုးရောက်တဲ့အပြုအမူတွေကိုဘလိုမျိုးထိ ंछ ုပ်ပြီးဆိုပြီးတော့သိရှိလာမှာဖြစ်ပါတယ်။ကျမပြောခဲ့သလိုပဲ emotional regulation ဆိုတာကျမတို့သင်ယူလို့ရတဲ့ skills ကျွမ်းကျင်မှုတစ်ခု ability တစ်ခုစွမ်းရည်တစ်ခုပါပဲ။တကယ်လို့ကျမ sharing လုပ်ခဲ့တဲ့ key points လေးတွေမှာကိုထပ်ပြီးတော့သိချင်တဲ့အချက်လေးတွေရှိမယ်ဆိုရင်တော့ကျမစီကို reach out ဆက်သွယ်လို့ရပါတယ်။ကျမရဲ့ sharing လေးကတော့ဒီနေရာမှာပဲဆုံးသတ်ပါတယ်။ဒီကနေ့ရဲ့ challenge လေးနဲ့မိတ်ဆက်ပြပါစေ။ဒီကနေ့ရဲ့ challenge လေးကတော့ကျမတို့ရဲ့ emotional regulation ability စိတ်ခံစားချက်ကိုထိန်းသိမ်းပြောင်းလဲနိုင်တဲ့စွမ်းရည်ကိုအသုံးပြုခဲ့တာကြောင့်မို့လို့ပိုကောင်းမွန်တဲ့ outcome တစ်ခုကိုရလာတဲ့အခြေအနေလေးတစ်ခုကို saturation လေးတစ်ခုကိုကျမတို့ sharing လုပ်ပြရမှာဖြစ်ပါတယ်။